بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على رسول الله وعلى آله وصحبه أجمعين. اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد. اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد. رب اشرح لي صدري ويسر لي أمري واحلل عقدة من لساني يفقه قولي. أما بعد، Liza chicken yudi abaro mi ba mya ni go mon ma mya kya assalamu alaikum wa rahmatullahi wa barakatuh uza jino ro chi je mi mi no mu ro allah hu shi me aya a long ro go phan sin mwe myu chwe mwe saung shao si man khan khwe thain chu ku ke so bai တေဇေရှင်စီတော်မူတော်အလ္လာဟ်ဟူရှင်မြတ်အားချီးမွမ်းထောပနာကျေးဇူးပြုခြင်းကိုယူဆပါရယ်ရှင်မြတ်ဒီအလ်အီဘာဒတ်တို့ခါဝူကုကွယ်မှုကိုခံတတ်တော်မူတော်တပါးဒီတော်စစ်မှန်တော်အရှင်ဖြစ်ပါရယ်အလ်ဟမ်ဒူလီလာဤရှင်မြတ်အားချီးမွမ်းထောပနာကျေးဇူးပြုခြင်းကိုပြုဆိုပါရယ်ရှင်မြတ်ဤမာဂူနာတော်ဖြင့်ဒီနေ့ကျွန်တော်တို့တဖန်ပြန်လည်ပြီးတော့ဆုံတွေ့ခွင့်ရကြပြန်ပြီးအလ်ဟမ်ဒူလီလာဒါဟာကျွန်တော်ရဲ့အပေါ်မှာအလ္လာဟ်ဟူရှင်မြတ်ချီးမွမ်းတော်မူထားတဲ့အကြီးအမားဆုံးသောစီးစိမ်များအနက်မှတစ်ခုဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ကအလ္လာဟ်ဟူရှင်မြတ်ရဲ့တာသနာတော်ဖြစ်တော်အစ္စလာမ်တာသနာရဲ့ဒုတိယအခြေခံဥပဒေကိုဒီနေ့ကျွန်တော်တို့အတူတူကလေ့လာသွားမှာဖြစ်တဲ့အတွက်ကြောင့်အလိုညာမှာကြီးမားတဲ့စီးစိမ်တစ်ခုဖြစ်တယ်။အစ္စလာမ်တာသနာရဲ့ပထမအခြေခံဥပဒေဒီအယ်ကုရ်အာနုလ်ကရီမ်ကုရ်အာန်ကျမ်းတော်မြတ်ဖြစ်ပြီးတော့ဒုတိယအခြေခံဥပဒေဒီအယ်ဟာဒီသ်တမဟုအဆွန်နတ်တူတမန်နမေဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဟာဒီသ်တော့ဖြစ်ပါလေ။အဲ့တော့တမန်နမေဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဟာဒီသ်တမဆွန်နာလို့ပြောတဲ့အခါမှာအရာလေးခုလွှမ်းခြုံပါတယ်။အဆွန်နတ်တူအဝိလ်ဟာဒီသ်မာအူဒီဖအီလန်နဘီဆလ္လာလာဟူအလัยဟီဝဆလမ်မင်အကဝါလ်ဝအဖအလ်ဝတကရီရာတ်وصفات خلقية وخلقية الحديث حديث مسنة لو بيوريكا ما ليچه لنجوني نبتي أقواله صلى الله عليه وسلم تمنمي صلى الله عليه وسلم نوتو ما شوي نوتو ما مينو مينكم يا نبني أفعاله صلى الله عليه وسلم تمنمي صلى الله عليه وسلم لو يدوم يا نبتو taqriratuhu sallallahu alayhi wa sallam tamanume ye thauk khan chin mya tamanume ye shi ma sahabi yun tawaka ji tu u ga ta song dia pyo lai de ta song dia sa lai de ta song dia lou lai de pyo lai de lou lai de sa lai de a ya ga lou ye di man ne so lo shin tamanume ga sait sait ni de thauk khan pi de မားတယ်ဆိုလို့ရှိရင်ချက်ချင်းတမန်တော်မြတ်ကပြုပြင်ပေးတယ်ဒါကိုတကရီရောတမန်တော်မြတ်ထောက်ခံချက်လို့ခေါ်တယ်ဒါလည်းဟာဒီသ်ဆွန်နာနံပါတ်၄ကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ရုပ်ပိုင်းဆိုင်ရာနာမ်ပိုင်းဆိုင်ရာကျင့်အင်လက္ခဏာအချင်းလက္ခဏာအလုံးတို့ဒီလည်းဟာဒီသ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဟာဒီသ်ဖြစ်တယ်အစ္စလာမ်တန်ရဲ့ဒုတိယအခြေခံဥပဒေဖြစ်တယ်ဟာဒီသ်တော်ကိုမယုံကြည်လို့မရဘူးမလိုက်နာလို့မရဘူးမစစ်မှန်တဲ့မူအမိမဟုတ်ဘူးဟာဒီသ်ကိုယုံကြည်ရတဲ့ကုရ်အာန်ကျမ်းတော်မြတ်ကိုယုံကြည်ပြီးတဲ့နောက်မှာအဲ့တော့ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်ဟာဒီသ်ကျမ်းကတော့မီအတူဟာဒီသ်လီလ်ဟိဖ်ဇ်ကျမ်းမယံဟာဒီသ်တော်တရားလို့အမည်ရတဲ့ဟာဒီသ်တရားကျမ်းဖြစ်ပါတယ်ပထမတွဲပေါ့နော်ဒီနေ့ကျွန်တော်တို့လေ့လာမယ်ဟာဒီသ်တော်ကနံပါတ်60နဲ့နှစ်မြောက်ဖြစ်ပါတယ်ဒီဟာဒီသ်ကကျွန်တော်တို့အလ်အဇာနုအလ်အဇာနုအဇန်ဖိတ်ခေါ်ခြင်းနဲ့ပတ်သက်တဲ့ဟာဒီသ်ဖြစ်တယ်အဲ့ဒါလို့အဇန်ဖိတ်ခေါ်တဲ့
ကြားတော့အခါမှာကျွန်တော်တို့ကအဇန်ဖိတ်ခေါ်တဲ့အတိုင်းပြန်လဲဖြေချဖို့နာအဇန်တန်ကိုနားထောင်ဖို့နားထောင်ပြီးတော့ပြန်လဲဖြေချဖို့နဲ့ပတ်သက်ပြီးတမန်နဗီဆလ္လာလာဟူအလัยဟီဝါဆလမ်ကကျွန်တော်တို့မိန့်ကြားတော်မူထားတဲ့ဟာဒီသ်တော်ဖြစ်တယ်။အဲ့တော့ကျွန်တော်တို့ရဲ့ဒီနေ့ဒီဟာဒီသ်တော်ကိုစတင်ပြီးတော့ကျွန်တော်တို့မလေ့လာမီအလင်ဟာဒီသ်တို့မှဆွန်နာကိုလေ့လာရခြင်းအရေးကြီးပုံဘာကြောင့်ကျွန်တော်တို့ကဟာဒီသ်တော်ကိုလေ့လာရသလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိရှိနားလည်ဖို့လိုအပ်တယ်သိရှိနားလည်ဖို့အရေးကြီးပါတယ်အဲ့တော့ကျွန်တော်တို့ကုရ်အန်ကျမ်းတော်မြတ်ထဲမှာဆူရာတုလ်အန်ဖာလီဆူရာတုလ်အန်ဖာလီဆိုတာကတုံ့ပန်ပစ္စည်းများကဏ္ဍနော်ဆူရာနံပါတ်ကဏ္ဍနံပါတ်8တုံ့ပန်ပစ္စည်းများကဏ္ဍအမိန်တော်24မှာအလ္လာဟ်ရှိမေကအီဂေရိုကျွန်တော်တို့ကိုမိန်ကြားတော်မူထားတယ်အူဇူဘီလာဟီမင်နရှိုင်တာနီရဂျီမ်ယာအယူဟယ်လဇီနာအာမနူအလ္လာဟ်ရှိမေကဘဒူဘယ်လိုလူများကိုမိန်ကြားတော်မူတယ်လဲဆိုလို့ရှိရင်ယုံကြည်တော်လူများအဲ့တော့ကုရ်အန်ကျမ်းတော်မြတ်ထဲမှာယာအယူဟန်နဆုဆိုပြီးတော့အလ္လာဟ်ရှိမေကလူဒါအိုးလူဒါတို့လူဒါအလုံးလွှမ်းခြုံတယ်။အိုးလူဒါတို့လူဒါများကိုဥတည်ပြီးတော့မိန့်ကြားတယ်မိန့်တော်ရှိသလိုယာအယူဟယ်လဇီနာအာမနူအိုးယုံကြည်သူတို့အလ္လာဟ်ရှိမေကဒါကျွန်တော်တို့ယုံကြည်တော်သူဘုသူယုံကြည်တော်သူဆိုတာဘုသူတွေလေအလ္လာဟ်ရှိမေကိုယုံကြည်တယ်မလားအိကာကောင်းကင်မှာများကိုယုံကြည်တယ်အလ္လာဟ်ရှိမေဆေလိုတော်မူခဲ့တော်တမန်တော်များကိုယုံကြည်တယ်အလ္လာဟ်ရှိမေပို့ချတော်မူခဲ့တဲ့ကျမ်းမြတ်တွေကိုယုံကြည်တယ်နောက်တမန်တော်နေ့ကိုယုံကြည်တယ်အလ္လာဟ်ရှိမေရဲ့တမန်တော်မူထားတဲ့ဘာဒရူလာတမန်မှုကိုယုံကြည်တော်သူဤယုံကြည်တော်သူများတမန်တော်တွေများကိုယုံကြည်တော်သူများအိုးယုံကြည်သူတို့အဲ့တော့ကျွန်တော်တို့ကအလ္လာဟ်ရှိမေကကုရ်အန်ကျမ်းတော်မြတ်ထဲမှာအိုးယုံကြည်သူတို့လို့အလ္လာဟ်ရှိမေကခေါ်တော်မူပြီးမိန့်တော်မူနေတာကိုကြားပြီဆိုလို့ရှိရင်ကျွန်တော်တို့ကနားဆွင့်ရတယ်ဘာကြောင့်လဲဆိုလို့ရှိရင်အလ္လာဟ်ရှိမေကကျွန်တော်တို့ကိုယုံကြည်တော်သူများကိုခေါ်တော်မူပြီးတဲ့နောက်မှာအလ္လာဟ်ရှိမေကအမိန့်ပေးတော်မင်းတို့မို့တားမြစ်ချက်တစုံတရာတားမြစ်တော်မင်းတစ်ခုတည်းကနှစ်ခုတည်းကတစ်ခုပေါ့နော်အဲ့တော့ဒီအမိန့်တော်မှာတော့အလ္လာဟ်ရှိမေဒီအာရတော်မှာတော့အလ္လာဟ်ရှိမေကကျွန်တော်တို့ကိုအမိန့်တော်ပေးတော်မူတယ်ဘာအမိန့်ပေးတော်မူတယ်လဲဆိုလို့ရှိရင်အစ်တဂျီဘူလီလာဟီဝါလီရာဆူလ်အစ်တဂျီဘူအတင်တို့လက်ခံကြလိုက်နာကြလိလာဟီအလ္လာဟ်ရှိမေအမိန်တော်ကိုဝါလီရာဆူလီထို့နောက်တမန်တော်မြတ်ဤအမိန်ကိုလည်းလိုက်နာကြလက်ခံကြအီဇာဒာအာကွမ်လီမာယူဟီကွမ်အတင်တို့ကိုရှင်သန်စေတဲ့အရာဘက်တို့ဖိတ်ခေါ်တဲ့အခါမှာအလ္လာဟ်ရှိမေကအတင်တို့ကိုရှင်သန်စေဖို့ဆူဒါကဒီလောကီဘဝမှာကျွန်တော်တို့နှလုံးသားရှင်သန်နေဖို့အောင်မြင်တဲ့ဘဝတစ်ခုတူတိုင်းနိုင်ဖို့အလောင်းတမလုံးနေ့မှာရှင်းတဲ့ရှင်းတဲ့ချင်းတရားဆိုတာကအောင်မြင်ခြင်းတရားကိုဆိုလိုခြင်းဖြစ်တယ်။နှလုံးသားရဲ့ရှင်းတဲ့မှုအောင်မြင်မှုကိုရရှိဖို့ဒီဒုနီယာလောကီနဲ့နောက်တမလို့ဘဝမှာအတင်တို့ကိုအောင်မြင်နိုင်တဲ့ရှင်းတဲ့ခြင်းပဲတို့အလ္လာဟ်ရှိမေကဖိတ်ခေါ်တော်မူတယ်တို့မို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ဖိတ်ခေါ်ပြီဆိုလို့ရှင်အတင်တို့လက်ခံကြလိုက်နာကြအဲ့တော့ဟာဒီသ်ကိုကျွန်တော်တို့ကလိုက်နာရတယ်ကျင့်သုံးရတယ်ကုရ်အန်ကျမ်းတော်မြတ်ကိုလိုက်နာကျင့်သုံးယုံကြည်ရသလိုဟာဒီသ်တော်ကိုလည်းယုံကြည်လိုက်နာကျင့်သုံးရတယ်အတိအလင်ဒီအမိန့်တော်မှာကုရ်အန်ကျမ်းတော်မြတ်ထဲမှာများစွာတော့အမိန့်တော်များမှာအလ္လာဟ်ရှိမေကတမန်တော်ဤအမိန့်တော်ကိုနာခံဖို့အလ္လာဟ်ရှိမေအမိန့်တော်ကိုနာခံဖို့ရဲ့နောက်မှာဒုတိယအနေနဲ့မိန့်တော်မူထားတယ်အဲ့တော့ဟာဒီသ်တော်ကိုကျွန်တော်တို့မယုံကြည်လို့မရဘူးမလိုက်နာလို့မရဘူးနော်မလိုက်နာဘူးဆိုလို့ရှိရင်မူအမင်မဟုတ်ဘူးမွတ်စလင်မဟုတ်ဘူးနာအူဇူဘီလာဟီအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဟာဒီသ်တော်ကိုဒီနေ့ကျွန်တော်တို့လေ့လာရခြင်းဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့လေ့လာမယ်ဟာဒီသ်ကအဇန်ပေါ့နော်အဇန်ကျွန်တော်တို့အဇန်မြန်မာကျွန်တော်တို့သိတယ်အဇန်ဆိုတယ်အဇန်ဆိုတာကအာရဗီလို့ပေါ့နော်အာရဗီစကားလုံးအခေါ်အဝေါ်ဖြစ်တယ်
အဲ့တော့ဒီနေ့ကျွန်တော်တို့အာဇံဖိတ်ခေါ်တန်ကိုကြားတဲ့အခါမှာကျွန်တော်တို့ဘယ်လိုလုပ်ရမလဲနော်ဘာလို့နားဘယ်လိုနားဆွင့်ရမလဲဘယ်လိုပြန်ပြောရမလဲနော်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အဲ့တော့ဥစွာပထမကျွန်တော်တို့ဒီဟာဒီတော်ကို၃ချိန်တုန်းကဖတ်ရွတ်ကြက်မှတ်ကြရအောင်ဟာဒီတော်ဒီအာရဘီလိုဖြစ်တည်တို့အာရဘီလိုကြက်နိုင်တော့အကောင်းဆုံးပေါ့နော်အာရဘီလိုမကြက်မှတ်နိုင်ဘူးဆိုလို့ရှိရင်မိမိရဲ့ဘာသာစကားဖြင့်မြန်မာစကားတော့လကောင်းမိမိကျွမ်းကျင်တဲ့ဘာသာစကားကိုအင်္ဂလိပ်လိုလကောင်းတရုတ်စာပြီးတော့လကောင်းကိုကျွမ်းကျင်တဲ့ဘာသာစကားပေါ့နော်အဲ့တော့မိမိရဲ့ဘာသာစကားဖြင့်အသေးပဲဒီဟာဒီရောအသေးပဲကိုကြက်မှတ်ပြီးတော့လိုက်နာကျင့်သုံးဖို့ရတာအရေးကြီးဆုံးဖြစ်တယ်အဲ့တော့ကျွန်တော်တို့ဟာဒီရောကိုဥစွာဖတ်ကြရအောင်၃ချိန်၃ခါဖတ်ယူကြက်မှတ်ကြရအောင်ဘစ်မစ်လာဟီရာဟ်မန်ရာဟီမ်عن أبي سعيد الخدري رضي الله عنه قال قال النبي صلى الله عليه وسلم إذا سمعتم النداء فقولوا مثل ما يقول المؤذن متفق عليه عن أبي سعيد الخدري ဒီအကြင်မြတ်ဖတ်အောင်နော်အန်အဘီဆာအီဒီနီလ်ခူဒရီရာဒီယလာဟူအန်ဟူကာလကာလနဘီယူဆလ္လာလာဟူအလီဟီဝဆလမ်အီဇာဆမီအတူမွန်နီဒာفقولوا مثل ما يقول المؤذن متفق عليه تدي اجي من بيان عن ابي سعيد الخدري رضي الله عنه قال قال النبي صلى الله عليه وسلم إذا سمعتم النداء فقولوا مثل ما يقول المؤذن متفق عليه الحديث هي ادب يقول جنو رو عزوا جي جا جا اون عن أبي سعيد الخدري أبو سعيد الخدري رضي الله عنه كاسم يانكرير نو أبو سعيد أبي سعيد أبا سعيد أتدوبه نو أبا أبو أبي سوكيرو أتان تويارب دي واجا فأسي بو مودي بيرو تجدد جنرال عربي أبا دي تدا بنا يأيابو نو عربي بارا زهبي ما أبو سعيد أبا سعيد أبي سعيد أدوبين أرو أبو سعيد الخدري أبو سعيد نيل بونو جنو سبيو مسروجي أبو سعيد نيل خدري روبيوري نو أبو سعيد الخدري رضي الله عنه قسم يعني قال النبي صلى الله عليه وسلم تمنو صلى الله عليه وسلم من جارو مكيري إذا أكيد سمعتم أتينو جاكي من أن نداء فيكونا تيني أما فيكونا سورة أزان كو سورو چمشد أن نداء حديث وما أن نداء كو الأزان لو نو أزان كو ينو ماري الأزان أتينو أتن أزان سودان كو جابي سورو شين نو أتينو أتن أزان سودان أزان سورة فيكونا جنرو ခဏနေဟာဒီတော်ကိုရှင်းလင်းချင်းကြည့်တဲ့အခါမှာအာဇန်ရဲ့အသေးပဲပါလေကျွန်တော်တို့ကြည့်အောင်နော်အဲ့တော့အတင်တို့ဒီအာဇန်ဖိတ်ခေါ်တန်ကိုကြားလို့ရှိရင်ဘာလုပ်ရမလဲဓမ္မနောမြတ်ကကျွန်တော်တို့ကိုမိန့်တော်မူတာကဖာကူလူအတင်တို့ပြောကြတဲ့မစ္စလာမယကူလူလ်မူအဇ်ဇီနု
အဇန်ဆိုတော်သူဖြစ်တော်မူအဇင်အဇန်ဆိုတော်သူကိုကျွန်တော်တို့ကမူအဇင်လို့ခေါ်တယ်နော်မူအဇင်မူအဇီနွန်အလ်မူအဇီနုမောဇင်မောဇီမဟုတ်ဘူးမူအဇင်မူအဇင်ဆိုတာအဇန်ဖိတ်ခေါ်တော်သူအဲ့တော့အဇန်ဆိုတော်သူအဇန်ဖိတ်ခေါ်တော်သူပြောသည့်အတိုင်းအဝါကြအတိုင်းအရင်တို့လိုက်ပြောဆိုပြီးတော့တမန်တော်မြတ်ကမိန့်တော်မူတယ်။အဲတော့မူအဇင်အဇန်ဖိတ်ခေါ်တော်သူအဇန်ဆိုတော်သူပြောတဲ့အတိုင်းဘယ်လိုလိုက်ပြောမလဲကျွန်တော်တို့ရှင်းလင်းချက်မှာကြည့်ကြရအောင်နော်။အဲတော့ဒီဟာဒီသ်တော်ကမူတဖကုန်အလัยဟီဘူခါရီနဲ့မွတ်စလင်ကျမ်းမှာဆင့်မြန်လာရှိတယ်မန်ကန်တဲ့ဟာဒီသ်တော်တစ်ပုဒ်ဖြစ်တယ်။ اذا سمعتم النداء فقولوا مثل ما يقول المؤذن اكيد تنودي اذان اذان ดังกูจ้าบิဆိုလို့ရှင်အဇန်ဆိုတာကိုကြားပြီဆိုလို့ရှင်အတင်းတို့ဒီမူအဇင်အဇန်ဆိုတော့သူယုဆူတကယ်လို့ဖိတ်ခေါ်တကယ်လို့အတင်းတို့လိုက်ဆိုကြတယ်เนาะဒါဒီဟာဒီရဲ့အသေးပဲနောက်စင်ပြန်ချက်တည်းရဲ့မှာနောက်ဟာဒီတော့စင်ပြန်ချက်တည်းရဲ့မှာعن عبد الله بن عمرو رضي الله عنهما قال عبد الله بن عمر ابن العاص رضي الله عنهما قسم يعني قال رسول الله صلى الله عليه وسلم تمام صلى الله عليه وسلم من امور اذا سمعتم المؤذن اكيد انه مؤذن اتان كو جا بي سو رك اذان فاي كو تان كو جا بي سو لو شين فقولوا مثل ما يقول तू ပြောတကုတ် तू ပြောတကယ်တို့ तू ဆိုတကယ်တို့လိုက်ဆိုကြတဲ့နော်ဆိုပြီးလို့ရှိရင်ဆွမ်မဆလူအလัยထိုးနောက်ငါတမန်တော်ပေါ်မှာမေတ္တာပို့ကြတဲ့အဆလာအဆလာတူအလัยရာဆူလ်ပေါ့နော်အလ္လာဟူမဆလီအလာမုဟမ္မဒင်ဝအလာအာလီမုဟမ္မဒင်ကမဆလိုက်တအလာအီဘရာဟိမဝအလာအာလီအီဘရာဟိမအင်နကဟမီဒုမဂျီဒ်ဒါကျွန်တော်အဇန်ပြီးတဲ့နောက်တမန်တော်မြတ်ပေါ်မှာယူဆိုရတဲ့မေတ္တာပို့တာပေါ့နော်အဲ့တော့တမန်တော်မြတ်က اذا سمعتم المؤذن اتنوا مؤذن اذان ဖိတ်ခေါ်တော်သူရဲ့အတန်ကိုကြားပြီအဇန်ဖိတ်ခေါ်တန်ကိုကြားပြီဆိုလို့ရှင် مؤذن ဖိတ်ခေါ်အဇန်ဖိတ်ခေါ်တော်သူဆိုဒီအတိုင်းเนาะအတင်းတို့လိုက်ဆိုကြလိုက်ပြောကြအဇန်ပြီးလို့ရှင်ငါတမန်တော်ပေါ်မှာမေတ္တာပို့ကြတဲ့เนาะ فإنه من صلى عليه صلاة صلى الله عليه بها عشرا မိတူဒီငါတမန်တော်အပေါ်မှာတစ်ကြိမ်မေတ္တာပို့တာမယ်ဆိုလို့ရှိရင်အလ္လာဟူရှင်မြတ်ကထိုသူအပေါ်မှာ10ကြိမ်မေတ္တာပြန်လဲပြီးတော့ပို့တာတော်မူတယ်အလ္လာဟူအက်ဘာအလ္လာဟူအက်ဘာတမန်တော်မြတ်အပေါ်မှာတစ်ကြိမ်မေတ္တာပို့လို့ရှိရင်အလ္လာဟူရှင်မြတ်ကကျွန်တော်တို့အပေါ်မှာ10ကြိမ်မေတ္တာပြန်လဲပြီးတော့ပို့တာတော်မူမယ်ဆိုပြီးတော့ကိုရိုမြတ်ကမိန့်တော်မူတယ်ထို့နောက်တမန်တော်မြတ်ကဆက်လက်ပြီးတော့မိန့်တော်မူတယ်ဆွမ်မဆလုလာဟာလီယလ်ဝစီလာပြီးတော့အဇံပြီးတဲ့နောက်မှာငါတမန်တော်မြတ်ပေါ်မှာမေတ္တာပို့ပြီးတဲ့နောက်ငါတမန်တော်မြတ်အတွက်အလ်ဝစီလာတောင်းခံပြီးကြပါအလ္လာဟ်ရှိမဲ့ထံတော်မှာတောင်းခံပြီးကြပါတဲ့အလ်ဝစီလာသူဆိုတာဗာလဲတမန်တော်မြတ်ကကျွန်တော်တို့ဒီဟာဒီတော်မှာတစ်ဆက်ထဲမှာပဲမိန့်ကြားတော်မူတယ်အလ်ဝစီလာသူဆိုတာတဲ့ဖအင်နဟာမန်ဇီလာတုန်ဖီလ်ဂျန်နတီဂျန်နာဥယေဘုံနာမှာရှိတဲ့အဆင့်အတန်းတစ်ခုဖြစ်တယ်အလ်ဝစီလာဆိုတာလာتنبغي الا لعبد من عباد الله ادي စင်တန်းကအလ္လာဟ်ရှိမဲ့ဖန်ဆင်းတော်မူတာတဲ့အလ္လာဟ်ရှိမဲ့ကြီးကျွန်များတဲ့မှာတူအတွက်ပဲတိတက်အစင်တန်းဖြစ်တယ်အဲ့ဒီအစင်တန်းမြင့်မားတဲ့အစင်တန်းကိုအလ်ဝစီလာလို့ခေါ်တယ်အဲ့တော့ငါတမန်တော်မြတ်အတွက်အဲ့ဒီဝစီလာအစင်တန်းအကိုအလ္လာဟ်ရှိမဲ့ချီးမြှင့်တော်မူဖို့အလ္လာဟ်ရှိမဲ့ထံတော်ဘာမှာတောင်းပေးကြတဲ့တမန်တော်မြတ်ကမိန့်တော်မူတယ်ဝါအရူဂျူအန်အကူနာအန်နာဟူဝါအဲ့ဒီအစင်တန်းကိုရတဲ့သူငါတမန်တော်မြတ်ဖြစ်ဖို့ရတယ်မျောလင့်ပါတယ်တဲ့ فمن سأل لي الوسيلة تحلت له الشفاعة အဲ့တော့မိတူကငါတမန်တော်မြတ်အတွေ့အဲ့ဒီအလ်ဝစီလာဂျန်နာဥယင်ဘုံနာမှာရှိတဲ့တီးတန်အစ်င့်နန်းကိုရရှိဖို့ရတယ်အလ္လာဟ်ရှိမဲ့ထံတော်ဘာမှာတောင်းခံပေးမယ်ဆိုလို့ရှိရင်ငါတမန်တော်မြတ်ရဲ့အရှာဖာအရှာဖာဆိုတာအကြောင်းဝင်ခွင့်လွှတ်မှုရဖို့ရတဲ့ဂျာဝင်တောင်းခံပေးခြင်းကိုချင်းမရရှိမှဖြစ်တယ်ဆိုတော့ကတမန်တော်မြတ်ကတမန်တော်မြတ်အတွက်ဝစီလာဂျန်နာဥယင်ဘုံနာမှာအစင်မြင့်ဆုံးချင်းမတော်မူဖို့အလ္လာဟ်ရှိမဲ့ထံတော်ဘာမှာတောင်းပေးတော်သူအတွက်တမန်တော်မြတ်ကနောင်တမလုံနေ့မှာ
ထိုဒုကိုအလ္လာဟ်ရှိမဲခွင့်လွှတ်တော်မူပြီးဂျန္နာဥယျာဉ်ပေါ်နံတို့ရောက်ရှိဖို့ရတဲ့တမန်တော်မြတ်ကကြားဝင်တောင်းခံပေးတော်မူမှာဖြစ်တယ်အဲ့တော့ဒါကျွန်တော်တို့နောက်ဆင်းပြန်ချက်တည်းရဲ့ပေါ့နော်အဲ့တော့ကောင်းပြီကျွန်တော်တို့အာဇန်ဆိုတာပါလေအသေးပဲအာဇန်اذان الاذان اذان ذال ذال نو دي اتان ကျွန်တော်မြန်မာမှာမရှိဘူးအင်္ဂလိပ်မှာလည်းမရှိဘူး ذال ذال အင်္ဂလိပ်မှာဘယ်ဘာသာရေးမှာမရှိဘူးအာရဗီမှာပဲရှိတယ် ذال တို့နော် ذال တို့ ha တို့ဘယ်ဘာသာစကားမှာမရှိဘူးအဲ့တော့ الاذان اذان اذان ဆိုတာဘာတိပဲလေကျွန်တော်ရှူတောင်းတစ်ခုကကြည့်မယ်နံပါတ်1ကလောဂါတန်အာရဗီဘာသာစကားအရာအလ်အဇန်ရဲ့ဘယ်ဒီအလ်အီလာမူကြီးညာချင်းအဇန်ရဲ့ဒီအာရဘီအဘိဓမ္မအတိဘယ်အလ်အဇန်အဇန်ရဲ့အတိဘယ်ကဘာလဲဆိုလို့ရှိရင်ကြီးညာချင်းဟုတ်ပြီနော်အဲ့တော့အဇန်ဆိုတာကကြီးညာချင်းအတိဘယ်ကြီးညာချင်းပေါ့နော်ဒါကျွန်တော်တို့အာရဘီအဘိဓမ္မစာဘီယာအဇန်ဆိုတာကကြေညာခြင်းအဲ့တော့ istilahan aw shar'an islam dia roma azan လို့เนาะကျွန်တော်တို့ပြောတဲ့အခါမှာဘာတိပဲလေအဇန် islam dia roma เนาะအဲ့တော့ islam dia roma azan ဆိုတာကအတ္တအဘုဒ္ဓလီလာဟီအလ္လာဟူအရှင်မြတ်အတွက်ခါဝူကုကွယ်မှုလောက်ရဖြစ်တယ်အဇန်ဆိုတာအလ္လာဟ်ရှင်မြတ်ကိုကျွန်တော်ခါဝူကုကွယ်မှုပြုတာ subhanallahအဲ့တော့အတ္တအဘုဒ္ဓလီလာဟီဘီဇီကရီမခ်ဆူစင်တီတန်တတ်မှတ်ထားတဲ့ဝါကြဖြင့်အလ္လာဟ်ရှမေကိုခါဝူကုကွယ်မှုပြုတဲ့လောက်ရဖြစ်တယ်ဘာဒဒူခူလီဝါကတိဆလာတီဝူပြုမှုတဲ့အချိန်ဝူပြုမှုအချိန်ကြာရောက်လာတဲ့ကြာရောက်လာပြီးတော့ဆိုတာကဒီ၅ချိန်ဝူပြုမှုပေါ့နော်ဆလာတူလ်ဖဂျီရီဆလာတူဇူဟူရီဆလာတူလ်အာဆရီဆလာတူလ်မဂရီဘီဆလာတူလ်အီရှာဒီ၅ချိန်ဝူပြုမှုဒီအဝင်အထွက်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 ရှိတယ်အချိန်ဝင်တာအချိန်ထွက်တာအစ္စလာမ်တရားတော်မှာအလ္လာဟ်ရှမက်ကတတ်မှတ်တော်မူထားတယ်တတ်မှတ်လို့မဲ့လည်းကျွန်တော်တို့ပြန်လည်ပြီးတော့မင့်ကြားတော်မူခဲ့တယ်အဲ့တော့ဒီ၅ချိန်ဝူပြုမှုအချိန်ကြာရောက်လာတာနဲ့နော်တတ်မှတ်ထားသောဝါကျများကိုရွတ်ဆိုခြင်းဖြင့်အလ္လာဟ်ရှမက်အားခါဝူကုကွယ်မှုပြုခြင်းဖြစ်တဲ့အာဇန်ဆိုတာဆိုတာအဲ့တော့ဘာကြောင့်ဖိတ်ခေါ်ရတယ်လဲလီအီလာမီဘီဟာဝူပြုဖို့လာရောက်ဖို့ရတယ်ဖိတ်ခေါ်တာဝူပြူဝူပြူမူလာရောက်ဖို့เนาะอิสลามတရားတော်ကတတ်မှတ်ထားတဲ့ဝါကျများကိုရွတ်ဆိုပြီးအချိန်ကြာတဲ့အခါမှာရွတ်ဆိုပြီးတော့အလ္လာဟ်ရှမေအခါကိုကုကွယ်မှုပြုခြင်းဖြစ်တယ်အဲ့တော့အာဇန်ရွတ်ဆိုတာဒါအာဇန်ရဲ့အတိပဲเนาะကျွန်တော်အာဇန်ကိုပြောင်းလို့မရဘူးနောက်အောင်စုပြီးတော့အလ္လာဟ်ရှမေအခါကိုကုကွယ်မှုဖြစ်တယ်အာဇန်အဲ့တော့ဒီအာဇန်ရွတ်ဖိတ်ခေါ်ခြင်းဒီနော်အဇန်ဝူပြုမှုရတော့ဖိတ်ခေါ်တာ၅ချိန်အတွက်ပဲအဇန်ရှိတာနော်ဆလာတူလ်ဖဂျီရီဆလာတူဇူဟူရီဆလာတူလ်အဆရီဆလာတူလ်မဂရီဘီဆလာတူလ်အီရှာဒီ၅ချိန်ဝူပြုမှုပဲအဇန်ယူဆိုရတာတခြားမိတိဝူပြုမှုမှာအဇန်မရှိဘူးနော်အလ်အီဒိုင်းအစ်နေရနဲ့အီဒူလ်ဖီတရီအီဒူလ်အဒူဟာအဇန်မရှိဘူးဆလာတူလ်အစ်တစ်ကာအီမိုဆူဘန်ဆလာဝူပြုအဇန်မရှိဘူးနော်အဲ့တော့မိဒီဆလာပဲဖြစ်ဖြစ်ဝူပြုမှုပဲဖြစ်အာဇန်မရှိဘူးဒီ၅ချိန်အတွက်ပဲဝူပြုရတာနော်အဲ့တော့အာဇန်ဖိတ်ခေါ်တော်သူများတွေအလ္လာဟ်ရှမေထံတော်မှာအလုံးများမှာစင်နံမြင့်နေဆုဘဟာနလ္လာဟ်အဲ့တော့ကျွန်တော်တို့အလ်မူအဇီနူလို့ခေါ်တော်အာဇန်ဖိတ်ခေါ်တော်သူကိုနော်ဒါကျွန်တော်တို့ရဲ့အတိုင်းဝန်းမှာပေါ့နော်ကျွန်တော်တို့ထိတွေ့ဆက်ဆံနေရတဲ့အတိုင်းဝန်းမှာကမူအဇင်မူအဇင်မောဇင်မဟုတ်ဘူးမူအဇင်အဇန်ဖိတ်ခေါ်တော်သူကိုရိုးရိုးတာမန်သူတယောက်ဆွဲပြီးတော့ခန့်ထက်လိုက်တာပဲဆုဘဟာနလ္လာဟ်နော်အဲ့လိုမလုပ်ပါဘူးကျွန်တော်တို့အဇန်ယူဆိုတော်သူကအစ္စလာမ်သာသနာအသိပညာရှိရမယ်လို့ဖြစ်ရတယ်အာရဘီတက်မြောက်ကျွမ်းကျင်တဲ့လူဖြစ်ရတယ်အာလီမွန်းဆိုတဲ့အစ္စလာမ်သာသနာအသိပညာရှိတော်သူဖြစ်ရတယ်။ဘာကြောင့်လဲအာဇန်ဆိုတဲ့ပညာချက်တွေရှိတယ်။နော်အာဇန်ရဲ့ဝါကျများကိုအတိပဲနားလည်ရတယ်။ဝါကျဒီအာဇန်ရဲ့အာဇန်ရဲ့ဒီကျွန်တော်တို့အလ်အဟ်ကမ်ပေါ့
ဥပဒေများကိုနားလည်တော့သူဖြစ်ရတယ်အာဇမ်ပင်ကိုရဲ့အတိတ်ပဲကိုပါနားလည်ရတယ်အဲ့ဒါကြောင့်မလို့မူအဇင်အာဇမ်ဖိတ်ခေါ်တော့သူကဒီအလ္လာဟ်ရှမေထံတော်ဘာမှာအစင်တန်းလုံးနေမှာမြင့်မာကြတယ်မူအဇင်များဒီဟာဒီသ်တော်တဲ့ပုံမှာတမန်နဘီဆလ္လာလာဟူအလัยဟီဝဆလမ်မကမိန်တော်မူတယ်နောင်တမလုံးကိယာမတ်နေ့မှာသူရဲ့လေပင်းတွေအရှိအဖြစ်လိမ့်မယ်အရှိအဖြစ်တယ်ဆိုတာကအစင်မြင့်အောင်ဆိုလိုခြင်းဖြစ်တယ်ဒီလေပင်းကအမှန်ရှိနေအောင်ဆိုလိုတာမဟုတ်ဘူးနော်ဒါကီနာယတုန်ဝလ္လာဟ်အလမ်ဒါတွေ့အစင်နဲ့မြင့်နေမြင့်မာတာကိုဆိုလိုခြင်းဖြစ်တယ်ဟာဒီသ်တော်မှာအဲ့တော့မူအဇင်အဇန်ဆိုတော့ဖိတ်ခေါ်တော်သူများပေါ့နော်အဇန်ကြင်ညာတော်သူများဖိတ်ခေါ်တော်သူများအဲ့တော့အဲ့လိုမူအဇင်အဇန်ဖိတ်ခေါ်တော်သူများဒီအလ္လာဟ်ရှမေရဲ့ကျေးဇူးတော်ချီးမြှင့်ခြင်းဆုလက်တော်ချီးမြှင့်ခြင်းခံရသည့်အတွက်နားထောင်တော်သူများကြားတော်သူများကိုလည်းအလ္လာဟ်ရှမေကချီးမြှင့်တော်မူတယ်။ထို့တဲ့ကြောင့်ဒီဟာဒီသ်တော်မှာတမန်တော်မြတ်ကကျွန်တော်တို့ကိုမိန်တော်မူတယ်။ "Idha sami'tumul nida'a" အကေယွေတင်တို့ဒီအဇန်ဖိတ်ခေါ်တန်ကိုနော်ဒီငါးကျင်ဝူပြုခရအတွက်အဇန်ဖိတ်တော်ဖိတ်ခေါ်တန်ကိုကြားပြီဆိုလို့ရှိရင်ကြားတဲ့အခါမှာတဲ့ဖာကူလူမစ္စလာမာယကူလူလ်မူအဇင်နူတင်းတို့အာဇန်ဖိတ်ခေါ်တန်ကိုကြားပြီဆိုလို့ရှိရင်မူအဇင်အာဇန်ဆိုတော့သူဖိတ်ခေါ်သူဖိတ်ခေါ်တော်သူယူဆိုတဲ့အတိုင်းတင်းတို့လိုက်ဆိုကြတဲ့ဘယ်လိုလိုက်ဆိုရမလဲကျွန်တော်တို့မွတ်စလင်ကျမ်းတော်မြတ်ထဲမှာဟာဒီသ်တော်တဲ့ပုဒ်တမန်နမိတ်ကကျွန်တော်ကိုသင်ပေးတယ်ဘယ်လိုလိုက်ဆိုရမလဲဟာဒီသ်တော်မှာနောက်ဟာဒီသ်တော်တည့်ရမှာတမန်နမိတ်ကမိန့်တော်မူတယ်အီဇာကောလလ်မူအဇ်ဇင်မူအဇ်ဇင်ကအလ္လာဟူအကဘာရ်အလ္လာဟူအကဘာရ်အလ္လာဟူအကဘာရ်ဆိုအလ္လာဟ်ရှမေဒီအကြီးမားဆုံးတော်မူတော်အရှင်ဖြစ်တော်မူပါ၏အလ္လာဟ်ရှမေဒီအကြီးမားဆုံးအရှင်ဖြစ်တော်မူပါ၏ပေါ့အလ္လာဟူအကဘာရ်ရဲ့အတိတ်ပဲအဲ့တော့ကျွန်တော်ကအလ္လာဟူအကဘာရ်အလ္လာဟူအကဘာရ်မူအဇ်ဇင်ကအဇန်ဆိုပြီးဆိုလို့ကျွန်တော်ကဟာလာကိုယ့်ကကိုယ်အလ္လာဟူအကဘာရ်အလ္လာဟူအကဘာရ်အလ္လာဟ်ပြန်လိုက်ပြီးဆိုရတယ်နော်တမန်တော်မြတ်ကသင်ပေးတယ်ဖာကောလအဟဒူကွမ်အလ္လာဟူအကဘာရ်အလ္လာဟူအကဘာရ်မူအဇ်ဇင်ဆိုတာကိုနားထောင်မယ်နားထောင်ပြီးရတယ်ချက်ချင်းကျွန်တော်ကအလ္လာဟူအကဘာရ်အလ္လာဟူအကဘာရ်လိုက်ဆိုရတယ်နော်ဆွမ်မာကောလအရှဟဒူအလ္လာအီလာဟာအီလာအလ္လာမူအဇ်ဇင်ကအရှဟဒူကျွန်တော်မျိုးယုံကြည်တက်တီခန့်တက်တီထူယုံကြည်ပါ၏အလ္လာအီလာဟာအလ္လာဟူရှင်မြတ်မှလွဲ၍အလ္လာအီလာဟာအီလာလာအလ္လာဟ်ရှင်မြတ်မှလွဲ၍အခြားမိရိခါဟုကိုယ်ကခံနိုင်တဲ့အရှင်ဟူ၏မရှိပါကျွန်တော်မျိုးတက်တီခန့်ယုံကြည်ပါ၏ဒါအဓိပ္ပာယ်ပေါ့နော်အဲ့ဒါလိုမူအဇ်ဇင်ကအရှဟဒူအလ္လာအီလာဟာအီလာလာဆိုပြီးဆိုလို့ရှိရင်ဒီလိုကြားတဲ့လူကအရှဟဒူအန်လာအီလာဟအီလာလာပြန်ယူဆိုလိုက်ဆိုကြတဲ့နော်အကေမူအဇင်ကအရှဟဒူအန်နမူဟမ်မဒ်ရဆူလူလာမူအဇင်ကဒီဝါကျကိုယူဆိုပြီးဆိုလို့ရှိရင်အရှဟဒူအန်နမူဟမ်မဒ်ရဆူလူလာဒီဘေကအရှဟဒူကျွန်တော်မျိုးတတိယခံယုံကြည်ပါ၏အန္နမုဟမ္မဒန်ရာဆူလူလာမုဟမ္မဒီအလ္လာဟ်ရှမေရဲ့တမန်တော်ဖြစ်ကြောင်းယုံကြည်ပါ၏ပေါ့ဒါနဲ့ကျွန်တော်အတိတ်ပဲအဲ့တော့ဒီဝါကျကိုကြားပြီဆိုလို့ရှိရင်လေကြားတော်သူကအရှဟဒူအန္နမုဟမ္မဒန်ရာဆူလူလာကျွတ်တူကွာကိုပတူတူလေးပေါ့အရှဟဒူအန္နမုဟမ္မဒန်ရာဆူလူလာနော်ပြန်ဖြေရတယ်တိုးတော်ဟိုင်ယာလာဆလာတူမူရင်ကဟိုင်ယာအလာဆလာတီဟိုင်ယာဆိုလာကြအလာဆလာတီဥပြုဖို့လာကြဖိတ်ခေါ်တာနော်ဟိုင်ယာအလာဆလာတီဟိုင်ယာအလာဆလာဒီဝါကျကတော့ကျွန်တော်ကဟိုင်ယာအလာဆလာတီလို့ပြန်လိုက်ဆိုမဆိုရပဲကျွန်တော်ကဘာပြန်ပြောရမလဲဆိုလို့ရှင်လာဟောလာဝလာကူဝတာအီလာဘီလာဟီလာဟောလာမိတိပြောင်းလဲခြင်းမှမဖြစ်နိုင်ဝလာကူဝတာမင်းနစ်ဆွမ်းအမလည်းမရှိနိုင်အီလာဘီလာအလ္လာဟ်ရှမေဖြစ်တာဖြစ်တော့ဆိုလိုတာကအလ္လာဟ်ရှမေရဲ့အလိုတော်မရှိဘဲအလ္လာဟ်ရှမေခွင့်ပြုချက်မရှိဘဲမင်းနစ်ပြောင်းလဲခြင်းမှမရှိဘူးမိတိဆွမ်းအမလည်းမရှိဘူးအခုကျွန်တော်တို့စကားပြောတယ်လက်တွေလှုပ်ရှားတယ်ဒါပြောင်းလဲတာပဲအရေရာအလုံးရဲ့ပြောင်းလဲခြင်းလှုပ်ရှားခြင်းဒီနော်ဆွမ်းအာနော်လှုပ်ရှားခြင်းပြောင်းလဲခြင်းနဲ့ဆွမ်းအာဒီအလ္လာဟ်ရှမေရဲ့ခွင့်ပြုချက်နဲ့ပဲဖြစ်တယ်အလ္လာဟ်ရှမေခွင့်ပြုချက်မရှိရင်ဘယ်ရာမှမလောက်ရှားနိုင်ဘူးမပြောင်းလဲနိုင်ဘူးဆွမ်းအားမရှိဘူးအနွတ်တာအတိတ်ပဲလာဟောလာ
ဝလာကူဝတအီလာဘီလာတို့နောက်အကိမူအဇင်ကဟိုင်ယာလလ်ဖလာဟီနောအလ်ဖလာဟ်ဆိုအောင်မီမူဟိုင်ယာဆိုလာကြလာလာအလ်လ်ဖလာအောင်မီမူအောင်မီမူဖဲ့တို့လာကြအောင်မြင်ချင်းဖဲ့တို့လာကြဆုဘဟာနလ္လာတော်ဟိဒ်အဇန်ဆိုရကတော်ဟိဒ်အလ္လာဟ်ရှိမဲ့တပါးဒီကိုခါဝူကူကွယ်မှုပြုဖို့ကြီးညာတာဘယ်လောက်ထိအတိတ်ပဲကြီးနူးစရာကောင်းတယ်နော်ဟိုင်ယာအလ်လ်ဖလာဟ်အောင်မြင်ချင်းဖဲ့တို့လာကြဒီဝါကြကိုကြားတဲ့အခါမှာလည်းကျွန်တော်တို့ကဟိုင်ယာလလ်ဖလာလိုက်ဆိုစရာမလိုဘူးကျွန်တော်လိုက်ဆိုရမှာပြောရမှာကလာဟောလာဝလာကူဝတာအီလာဘီလာနော်ကျွန်တော်တို့အဲဆလာတုလ်ဖဂျီရီနာနဲ့ဝုပြုမှာတော့အဆလာတုခိုင်ရွန်မီနန်နောမ်အဆလာတုဝုပြုချင်းဒီခိုင်ရွန်ပို့ပြီးတော့တာမြက်တယ်မီနာမီနန်နောမ်မီအိတ်ချင်းတဲ့ဝူပြုချင်းဒီအိတ်ချင်းနဲ့ပို့ပြီးတော့တာမြက်တယ်အဒီဘေကအစ္စလာတုခိုင်ရွန်မီနန်နောမ်ဆလာတုလ်ဖဂျီရီမှာအဲ့တော့ကျွန်တော်ကလည်းအစ္စလာတုခိုင်ရွန်မီနန်နောမ်ယူလိုက်ဆိုရတယ်ပေါ့နော်အလ္လာဟူအက်ဘာရ်အလ္လာဟူအက်ဘာရ်အလ္လာဟ်ရှမေရီကြီးမားဆုံးတော်မူလို့အရှင်ဖြစ်တော်မူပါ၏အလ္လာဟ်ရှမေရီကြီးမားဆုံးအရှင်ဖြစ်တော်မူပါ၏အဲကိုကျွန်တော်ကလည်းအလ္လာဟူအက်ဘာအလ္လာဟူအက်ဘာပြန်လိုက်ဆိုရတယ်လာအီလာဟာအီလလာနောက်ဆုံးဝါကျကိုလာအီလာအီလလာကြားပြီဆိုလို့ရှိရင်ကျွန်တော်ကလည်းလာအီလာဟာအီလလာနော်မင်ကလ်ဘီဟီနှလုံးသားထဲမှာယွတ်ဆိုမယ်ဆိုတာကစိတ်ထားပြုစင်သွားပြီယွတ်ဆိုမယ်ဆိုလို့ရှိရင်ဆိုလို့ရှိရင်ဒါခါလလ်ဂျန်နတာဂျန်နာဥယင်ပုံနံတို့ဝင်ရမယ်အာဇန်ကိုလိုက်နားထောင်ပြီးတော့နားဆွင့်ပြီးတော့ပြန်လဲပြီးတော့ဤကဲ့သို့လိုက်ဆိုခြင်းဒီဂျန်နတ်တို့ဝင်ရောက်ပွေရတဲ့အကြောင်းရင်းဖြစ်တယ်အဲ့တော့အာဇန်တန်ကြားပြီဆိုလို့ရှိရင်ကျွန်တော်တို့ဘာပဲလုပ်လို့ကုရ်အန်နောက်ဆုံးကုရ်အန်ဖတ်နေတဲ့အချိန်အောင်ကုရ်အန်ကိုခဏရက်ရတယ်တခြားဒုနီယာလောကီကိစ္စဆိုမပြောနဲ့တော့ဆူဘဟာနာလောနော်ဘာကြောင့်လဲအာဇန်ဆိုတာကအလ္လာဟ်ရှမေတော်ဟီကိုကြီးညာတယ်အောင်မြင်ခြင်းဘက်ကိုဖိတ်ခေါ်တယ်ပို့ပြူမှုဘက်ကိုဖိတ်ခေါ်တယ်အဲ့တော့ဒါဟာအာဇန်ကိုပြန်လဲပြီးတော့ဖြေကြားတယ်ကုတုနော်ဆဘဘွန်လီဒူခူလ်ဂျန်နာဂျန်နာဥယင်ပေါ်နံဘူးဝင်ရောက်ပွေရတဲ့အကြောင်းခံဖြစ်တယ်တိတူဖော်စားမတိတူကြော်သွားပေါ့နော်တိတဲ့တူကတော့ဖော်စားနေတာပေါ့နော်မတိတဲ့တူကတော့ကြော်သွားတာပေါ့တချို့ဆိုလို့ရှိရင်အာဥဇုဘီလာကီယူလည်းမဆိုင်ဘူးပေါ့နော်တချင်းတန်နေနားထောင်နေတယ်ဟလာအတင်းနေဖြင်းနေပြောနေတယ်အဇန်တန်ကြားလည်းကီယူမဆိုင်နာအာဥဇုဘီလာအဇန်တန်တော့မှဖိတ်ခေါ်တာတော့မှကီယူမဆိုင်ဘူးဆိုလို့ရှိရင်ဝူပြုတ်ဖို့ရတယ်လည်းပို့ပြီးတော့ဝေးသွားမှာဖြစ်တယ်နာအာဥဇုဘီလာကျွန်တော်တို့ငါးချိန်ဝူပြုတ်မှုဘလို့မှဘယ်ချိန်နည်းမျိုးမှဆွန့်လွတ်လို့မရဘူးဝူမပြုတ်တော့သူဒီစစ်မှန်တော့မူမင်မွတ်စလင်မဟုတ်ဘူးနာအာဥဇုဘီလာမင်ဇာလိကအဲ့တော့ဒါကျွန်တော်အဇန်တန်ကြားပြီဆိုလို့ရှိရင်လိုက်ဆိုရဲပုံစံကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုရိုတိုင်းကျွန်တော်ကိုတင်ပေးတော်မူထားတယ်။တခါအဲ့လိုအဇန်တန် use လိုက်ဆိုပြီးပြီဆိုလို့ရှိရင်ကျွန်တော်ကဘာ use ဆိုမလဲ။တမန်တော်မြတ်ပုံမှာမေတ္တာပို့မယ်နော်။အဲ့တော့တမန်တော်မြတ်ကဖအင်နာဟူမန်ဆလ္လာအလัยယဆလာတန်ဆလ္လာလာဟူအလัยဟီဘီဟာအရှရာမိဒူဒီငါတမန်တော်ပုံမှာမေတ္တာတစ်ချိန်ပို့မယ်ဆိုလို့ရှိရင်အလ္လာဟ်ရှမေကထူထူပုံမှာမေတ္တာဆယ်ချိန်ပို့တာတယ်အဲ့တော့အလ္လာဟ်ရှမေမေတ္တာပို့တယ်ဆိုတာဘာအဓိပ္ပာယ်လဲကောင်းကင်နမန်များရဲ့ရှေ့မှာအလ္လာဟ်ရှမေကထူထူကိုချီးမွမ်းတော်မူတယ်ထူထူကိုအလ္လာဟ်ရှမေကကျင့်တော်တော်မူခြင်းဆိုတဲ့အဓိပ္ပာယ်အလ္လာဟ်ရှမေကဆယ်ချိန်ထူထူအပေါ်မှာဘုဒ္ဓအပေါ်မှာလည်းတမန်တော်မြတ်ပုံမှာမေတ္တာပို့တာတဲ့လူအဲ့ဒါအဲ့ဒီလူပုံမှာအလ္လာဟ်ရှမေကမလာအိကာကောင်းကင်နမန်များရှေ့မှာအဲ့ဒီလူကိုဆယ်ချိန်ပြန်လဲပြီးတော့ကုံယူမိန်ဝင့်ကြားစွာမိန်ကြားတော်မူမယ်ထူထူကိုဆယ်ချိန်ကျင့်လာတော်မူမယ်အလ္လာဟူအက်ဘာအနည်းဆုံးကျွန်တော်တို့ဆလ္လာလာဟူအလัยဟီဝဆလမ်အတူဆုံးပဲတမန်တော်မြတ်ပုံမှာမေတ္တာပို့တာတွေဝါကြဆလ္လာလာဟူအလัยဟီဝဆလမ်နော်အလ္လာဟ်ရှိမဲ့တမန်တော်အပေါ်မှာမေတ္တာညှင်းချမ်းမှုအပေါင်းပို့တာတော်မူပါစေအလ္လာဟ်ရှိမဲ့ကိုအလ္လာဟ်ရှိမဲ့တမန်တော်ကိုကျင့်လာတော်မူပါစေညှင်းချမ်းမှုချင်းမြှင့်တော်မူပါစေအတိတ်ပဲပေါ့နော်အဲ့တော့အဲ့ဒါလို့ကျွန်တော်တို့اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد နော်ဒါတော့အကောင်းဆုံးပေါ့နော်တမန်တော်မြတ်မှာမေတ္တာပို့တာတဲ့ဆုတောင်းဝါကြပေါ့နော်အဲ့ဒါလိုမေတ္တာပို့ပြီးတော့ကျွန်တော်တို့ကဒီတို့အားကိုယူဆုမင်းတမန်တော်မြတ်ကကျွန်တော်ကိုနောက်ဟာဂျီတော်ပုံမှာတင်ပေးတယ်။
ပေတော်ကလည်းအလ္လာဟူမာရော့ဘဟာဒီဟီဒါဝတီတာမတီဝဆလာတီလ်ကာအီမတီအာတီမိုဟမ်မဒန်လ်ဝစီလတဝလ်ဖဒီလတဝဘဲသူဟူမကာမန်မဟမူဒန်လ်လဒီဝအဒ်တာဒီတူအဘူယူဆူမီဒါကျွန်တော်အဇန်ဆိုဆိုပြီးတဲ့နောက်ဒုအာပေါ့နော်ဒါကူကျွန်တော်ရဲ့တာသမီတွေကိုနှုတ်တိုက်တင်ပေးရတယ်အားပေးရတယ်အားပေးအားမြောက်ရတယ်ခုကျွန်တော်တို့ကဒုနီယာနောက်လိုက်နေတာနောက်ဥစုပြီလားအာခီရူဇမန်ပေါ့နော်လူသားတွေတီထွင်ထားတဲ့စနစ်နောက်ကိုလိုက်နေတယ်ဖန်ဆင်းရှင်အလ္လာဟ်ရှင်ရဲ့ချက်မှတ်တတ်မှတ်တော်မူတဲ့စနစ်ကိုမလိုက်ဘူးလမ်းစဉ်ကိုဥပိ္ပခာပြုကြတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့လမ်းစဉ်ကိုဥပိ္ပခာပြုပြီးလောကီတင်ခေတင်္ခါရတရားလောကီခိတခဏဖြစ်တဲ့လောကီနောက်ကိုလိုက်နေကြတယ်လောကီနောက်ကိုလိုက်ချင်းနေမိမိရဲ့အရေးကိုလိုက်တာ ਨੇ အတူတူပဲဘယ်တော့မှမမီဘူးဘာကြောင့်ဒီလိုဖြစ်ရတာလဲကုရ်အန်လေးလာမှုဟာဒီလေးလာမှုအားနဲ့လို့အီမန်ယုံကြည်မှုအားနဲ့လို့ဖြစ်ရမိမိရဲ့ချွေးအတက်တွေအချိန်တွေစတဲ့ပြီးတော့ရှာထားတဲ့နော်ဥစ္စာပစ္စည်းတွေကိုလောကီရေးရာကိစ္စတွေမှာတုံးကြတယ်တာသမီတွေအတွက်တို့တော့အာဇန်ဆိုဖို့ဒူအာဒူအာတပုတ်လောက်ကျွန်တော်တို့တာသမီတွေအတွက်ပတ်စံကိုပုံဩပြီးတော့တုံးပြုခဲ့သလားကိုယ့်ကိုယ်ကျွန်တော်မေးကြည့်ရမှာဖြစ်တယ်နောက်ဥစုပြီလားအဲ့တော့ဒါဒူအာအဇန်ရဲ့ဒူအာဖြစ်တယ်အလ္လာဟူမာအိုးအလ္လာရှ်မေရော့ဘဟာဇီဒါဝတီတာမတီဤပြည့်စုံသောဖိတ်ခေါ်မှုကိုပြထမ်းတော်မူသောအရှင်ဝဆလာတီလ်ကာအီမတီဥပျူဆောင်တည်တော်မဲ့ဥပျူမှုကိုအဆလာတူတတ်မှတ်ပြထမ်းတော်မူသောအရှင်အာတီချီးမင်တော်မူပါမိုဟမ်မဒ်မိုဟမ်မဒ်ဆလလာဟူအလัยဟီဝဆလမ်ကိုချီးမင်တော်မူပါအလ်ဝစီလာတာဂျန်နတ်ဥယျာဉ်မှာအဆင့်တန်းအဆင့်မင်းအဆင့်အမည်ဆုံးအစင်တန်းဝလ်ဖဒီလာတာထူးမြတ်မှုကိုချီးမင်းတော်မူပါဝဘအဆူမကာမမဟမူဒန်လဇီဝတ်တာအရှိမေကတမန်တော်အတွက်ဂတိပေးတော်မူထားတဲ့ချီးမွန်းခြင်းခံရတဲ့နေရာကိုချီးမင်းတော်မူပါအဲ့ဒီနေရာပါလဲဆိုလို့ရှိရင်မကာမမဟမူဒ်ဆိုတာကနောင်တမလူနေ့မှာနော်အလ္လာဟ်ရှိမေကစင်းစစ်စေးမှုများမှုမလုတ်ခင်လူသားတွေအားလုံးမဟရှာကွင်းပြင်မှာစုယုံခြင်းခံမှာတမန်တော်များအပါအဝင်အဲ့ဒီအချိန်ခါမှာလူသားတွေကပထမတမန်တော်အာဒမ်အလိုင်ဆလမ်ပြေးကြတယ်။နေကလည်းကောင်းပေါ်မှာပူလောင်ပြီးတော့နေပောင်းဘလောက်လေဝါလောအလမ်လူသားတွေကြောက်ရွံ့လာပြီ။ပယ်တော့မှလည်းမသိဘူး။ကွင်းပြင်ကြီးမှာဒီတိုင်းမတည့်ရဲ့ပြီးတော့အကာအကွယ်မရှိအရေးမရှိအလ္လာဟ်ရှ်မစ်အရေးချင်းမတော်မူတော့လူများမှလွေ။အဲ့လိုရှင်နေမြမှာလူတွေအားလုံးကတမန်တော်အာဒမ်အလိုင်ဆလမ်ထွားရောက်ပြီးတော့အလ္လာဟ်ရှ်မေထာနောဘမှာတောင်းခံပေးပါရှာဖာအတောင်းပေးပါကြားဝင်တောင်းခံပေးပါစီးအင်းစစ်စင်းမြင်းမြတ်မှုမြင်းမြတ်စဖို့ရအတွက်တမန်တော်အာဒမ်ကကျွန်တော်တို့အခွင့်အရေးမရှိတော့ဘူးတဲ့ကျွန်တော်တောင်းဆုတောင်းမယ်အခွင့်အရေးမရှိတော့ဘူးအတင်တို့နူးအလัยဆလမ်စီတွားကြထိုခါမှာလူတဲ့အလုံးနူးအလัยတမန်တော်နူးအလัยဟီဆလမ်စီတွားတမန်တော်နူးဒီလေအာဒမ်အလัยဆလမ်ဖြေခဲ့တယ်လို့ပဲကျွန်တော်မှအခွင့်အရေးမရှိတော့ဘူးအတင်တို့မူဆာတမန်တော်မူဆာအလัยဆလမ်စီတွားကြဥစာလေးစလမ်စီတော်လဲထိုနည်းတိုင်းပဲသူမှလည်းခွင့်ရမရှိတဲ့အကြောင်းပြန်လည်းဖြေကြမယ်မူဆာလေးစလမ်ကအီဆာလေးစလမ်ထန်ဒီနုံးမယ်အီဆာလေးစလမ်ထန်ဒီတွားကြတဲ့ခါမှာလည်းထိုနည်းတိုင်းပဲကျွန်တော်မှခွင့်ရမရှိတဲ့ဘုအတင်းတော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ထီတွားကြထိုခါမှာလူသားတွေအားလုံးကမုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ထန်ရောက်လာတဲ့ခါမှာတမန်တော်မြတ်ကတမန်တော်မြတ်အတွက်ထိုနည်းတွေအရှဖာအတူလ်ဥဇ်မာလို့ခေါ်တယ်အဲ့ဒီနေရာမှာတမန်တော်မြတ်ကရှဖာအတောင်းခံပေးဖို့ရတော့အလ္လာဟ်ရှ်မေတည်တံ့ချင်းမြင်ထားတဲ့နော်နေရာကိုမကာမမဟမူဒ်လို့ခေါ်တယ်မကာမွန်မဟမူဒ်မကာမန်မဟမူဒန်နော်မုံမြတ်တော်နေရာမုံမြတ်တော်အခြေအနေအဲ့ဒီအခြေအနေတမန်တော်မြတ်ကအလ္လာဟ်ရှ်မေအာရှ်ပလင်းတော်အောက်မှာပလင်းအောက်မှာဦးချပြီးတော့အလ္လာဟ်ရှ်မေကိုချီးမွန်းခံချီးမွန်းတော်မူချီးမွန်းလိုက်မယ်နော်ထိုနေ့မှာအလ္လာဟ်ရှ်မေကတမန်တော်ကိုတည်တံ့ချီးမွန်းတဲ့ဝါကျတွေကိုချီးမွန်းတော်မူလိမ့်မယ်အဲ့တော့တမန်တော်မြတ်က
ဥချပြီးတော့ချင်းပြီးတော့ဒီမှာအလ္လာဟ်ရှ်မြတ်ကမိန်တော်မူတဲ့အီရဖာရောအစက်အစ်ဖာတူရှဖာကောင်းမောပါအိုမုဟမ္မဒ်ကောင်းမောလိုက်အတင်ပါတောင်းတယ်ငါရှင်မြတ်ဖြည့်စီပေးချင်းမြင်တော်မူမယ်ပေးတော်မူမယ်အဲ့ဒါအဲ့ဒီနေရာကိုကျွန်တော်တို့အရှဖာအတူလို့ဥဇမာလို့ခေါ်တယ်အဲ့ဒီကြားဝင်တောင်းခံပေးခြင်းဒီနော်စင်းအေးမြမြန်စစ်စီစတင်စစ်စီဖို့အလ္လာဟ်ရှ်မြတ်ထံတော်ဘုရားအလ္လာဟ်ရှ်တမန်တော်မြတ်ကကြားဝင်တောင်းခံပေးလိမ့်မယ်လူသားတွေအတွက်အဲ့ဒီတောင်းခံပေးခြင်းဒီတီးတန်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုအလ္လာဟ်ရှ်မြတ်ကချီးမြှင့်တော်မူတဲ့နေရာဖြစ်တယ်စီစဉ်ကျေးဇူးတော်ဖြစ်တယ်အဲ့ဒါကိုမကာမမဟမူဒန်လို့ခေါ်တယ်နော်အဲ့တော့ဝဘအသဟူမကာမမဟမူဒန်အလ္လဒီဝအတ်အရှင်မြတ်တမန်တော်ကိုဂတိပေးတော်မူတာတဲ့ထိုအစင်တန်နော်ဂျာဝင်တနာတောင်းခံပေးမယ်ရှဖာအာကိုချီးမြှင့်တော်မူပါဗောအိပေးနော်အဲ့တော့ဒါဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကကျွန်တော်ကိုသင်ပေးတော်မူခဲ့တော့အဇန်တန်ကိုကြားပြီဆိုလို့ရှိရင်အဇန်နားထောင်ပြီးတော့လိုက်ဆိုရတယ်နော်လိုက်ဆိုပြီးတော့ကျွန်တော်တို့တမန်တော်မြတ်နောက်မှာအဇန်ပြီးတဲ့နောက်မှာတမန်တော်မြတ်ဘုရားမေတ္တာပို့ရတယ်ပြီးတော့တမန်တော်မြတ်ဘုရားကျွန်တော်တို့တူအားတောင်းပေးနော်မိတူဒီတမန်တော်မြတ်ဘုရားတဲ့ချိန်မေတ္တာပို့တာရအောင်လို့ရှိမဲ့ကထူးထူးကိုဆဲခြင်းပြန်လဲပြီးတော့မေတ္တာပို့တာတော်မူတယ်တမန်တော်မြတ်တဲ့ဝစီလာဆိုတာတောင်းမေခံပေးရတယ်အဲဂျန္နာဥိနေမှာအစဉ်အမြင့်ဆုံးအစဉ်တန်တစ်ခုပေါ့နော်အဲ့ဒီဒူအာကူအလ္လာဟ်တမန်တော်မြတ်ကိုလိုတိုင်းကျွန်တော်တို့တင်ပေးထားပါတယ်အဲ့တော့ဒီဟာဒီတော်မှာအာဇန်ရဲ့ထူးမြတ်မှုကျွန်တော်သိရတယ်နော်တမန်တော်မြတ်ပုံမှာအဲမေတ္တာပို့ရတယ်ဆိုတဲ့အကြောင်းကျွန်တော်သိရတယ်အဲ့တော့ဒီဒူအာကိုကျွန်တော်တို့ကျမ်းမထားကြဖို့ရတဲ့တိုက်တွန်းလို့ဆိုအပ်ပါလေဝအလ္လာဟူမာရော့ဘဟာဒီဟီဒါဝတီတမတီဝဆဆလာတီလ်ကာအီမတီအာတီမုဟမ္မဒန်လ်ဝစီလတာဝလ်ဖဒီလတာဝဘအသဟူမကာမန်မဟမူဒန်လ်လဇီဝအဒ်တာوالله سبحانه وتعالى أعلم وصلى اللهم على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته